လူတို့ဗဟိုဗျူဖုံမျိုးတို့တက်ဖို့ကျမ်းမာရေးကဏ္ဍတွင်မြုပ်နှံဖို့ဆိုတဲ့ဆောင်းပုံးနဲ့နေပြီးတော့ MICC ခန်းမှာမျိုးသားကျမ်းမာရေးအဆင့်ညီလာခံကိုဒီကနေ့ဇူလိုင်လ28ရက်နေ့မှာကျင်းပနေပါတယ်။အဲ့ဒီညီလာခံနဲ့ပတ်သက်ပြီးတက်ရောက်သတင်းယူနေတဲ့ကျမ်းမာရေးဆိုင်ရာသတင်းတော့ကိုစီသူဇေယျကိုတိုက်ရိုက်မေးမြန်းကြည့်မှာဖြစ်ပါတယ်။ဟုတ်ကဲ့ကိုစီသူဇေယျရေအဲ့ဒီကျမ်းမာရေးညီလာခံကိုဘယ်အဖွဲ့အစည်းကဥဆောင်ကျင်းပပြီးတော့ဘယ်သူတွေတက်ရောက်ဆွေးနွေးကြလဲဗျ။ဟုတ်ကဲ့ဗျာဟုတ်ဒီမျိုးသားဆင်ကျမ်းမာရေးညီလာခံကတော့ကျွန်တော်တို့အစိုးရကတော့ဒီအစိုးရဥဆောင်ပြီးကျင်းပတာဖြစ်ပါတယ်။ဒီနိုင်ငံတော်ဆင်အနေပေါ်မှာကြီးမှုကျင်းပတာဖြစ်ပါတယ်။ဒီဖွင့်ပွဲခန္ဓာကိုတော့ဒီသမဒုတိယသမ္မတဒေါက်တာဆိုင်းမောင်ခန့်တက်ရောက်ပြီးတော့ဝန်ကြီးဌာနကဝန်ကြီးလည်းတက်ရောက်ပါတယ်။နောက်ပြီးတော့တနမတ်နေလည်းတက်ရောက်ပါတယ်။ဥပမာဆိုရင်တော့အမေရိကန်နိုင်ငံသမ္မတကြီးတွေမှရှယ်လို့လို့မျိုးပေါ့နော်။အဲ့လိုမျိုးသမ္မတတွေလည်းတက်ရောက်ပါတယ်။နောက်ပြီးတော့ကျတော့ကျွန်တော်ရက်ပက်ဖွဲ့စည်းတွေလည်းတက်ရောက်ပါတယ်။စုစုပေါင်းတက်ရောက်တဲ့လူကြီးကတော့900လောက်ရှိပါခင်ဗျ။နောက်ပြီးတော့ကျန်းမာရေးနဲ့ပတ်သက်တဲ့ဟိုပြည်တွင်းဒီပါပညာရှင်တွေလည်းတက်ရောက်ဆွေးနွေးနေကြဖြစ်ပါခင်ဗျ။ဟုတ်ကဲ့အဲ့ဒီညီလာခံလောက်ရတဲ့ရွေချက်နဲ့ညီလာခံမှာဆွေးနွေးတဲ့အကြောင်းအရာတွေကိုလည်းပြောပြပါအောင်ဗျ။ဟုတ်ကဲ့ဗျာဒီရဲ့ညီလာခံကျန်းမာရေးအကြောင်းအရာတော့ကျွန်တော်တို့လာမယ့်2030မှာလူပိုင်းနဲ့လမ်းမီတဲ့ကျန်းမာရေးဆောင်ရှားမှုစနစ်ပေါ်ပေါက်လာဖို့အတွက်ဒီဆွေးနွေးပေါ်ပေါက်လာဖို့အတွက်ဒီညီလာခံကိုစပြီးကျင်းပတာပေါ့နော်။အဲ့ဒီကိစ္စနဲ့မှာပဲသူတို့ကလက်ရှိမြန်မာနိုင်ငံရဲ့ကျန်းမာရေးကဏ္ဍမှာဖြစ်ပျက်နေတဲ့စင်ကာပူတွေအကြောင်းလေးတိုးတက်မှုတွေနဲ့ပတ်သက်ပြီးတော့သူတို့ရဲ့ဆွေးနွေးတိုင်ပင်သွားလို့ရှိပါတယ်။ဒီနောက်ပြီးတော့ဒုတိယသမ္မတဒေါက်တာဆိုင်းမောင်ခိုင်းရဲ့ပြောဆိုချက်တွေမှာဆိုလို့ရှိရင်လည်းနာမည်2030မှာပို့ဆောင်မယ်လူဝင်လက်လက်မီရဲ့ကျန်းမာရေးစနစ်ပေါ်ပေါက်ပို့ဆိုလို့ရှိရင်ဒီအင်းကြီးနိုင်ငံတွေရဲ့အင်းကြီးနိုင်ငံတွေရဲ့ပေါ့နော်အတွေ့အကြုံတွေလည်းသူတို့ဒီလိုယူလိုအပ်တယ်ပေါ့နော်။အဲ့ဒီသူအချက်ပြောဆိုသွားခဲ့ပါတယ်ဗျ။ဟုတ်ဟုတ်ကဲ့အဲ့ဒီညီလာခံမှာကျန်းမာရေးနဲ့ဆေးဘက်ဆိုင်ရာကုမ္ပဏီတွေရောဘာတွေမျှော်လင့်ထားလဲဗျ။အဲအဓိကတော့ဒီမှာကျန်းမာရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ပြက်ကန်းတွေဖွင့်ထားတယ်ပေါ့ဒီပြက်ကန်းတွေကတော့ဒီပြည်မမဟုတ်ပြည်မပုတ်ပြီးကဆေးုံဆေးကန်းတွေကတော့မဟုတ်ကန်းတွေပဲပေါ့နော်ကျွန်တော်ဒီလက်ရှိအစိုးရရဲ့ဌာနဆိုင်ကျန်းမာရေးဌာနအသီးသီးကဟွာတွေပေါ့ပြက်ကန်းတွေဖွင့်ထားပါတယ်သူတို့ဘာတွေလှုပ်ဆောင်နေတယ်ပေါ့နော်သူတို့လက်ရှိလှုပ်ဆောင်နေတဲ့လှုပ်ဆောင်ချက်တွေပေါ့နောက်ပြီးတော့ဒီမြန်မာနိုင်ငံရဲ့ကျန်းမာရေးကဏ္ဍမှာဝန်ကြီးကူညီနေတဲ့ NGO တွေ UN တို့ UNO တို့ဖွဲ့စည်းတွေကလည်းသူတို့ကလည်းအဲ့လိုသက်ဆိုင်ကြံစည်တွေဖွင့်ပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးသူတို့ဘာတွေကူညီနေဆိုတာကိုကြက်တာကြံစည်တွေပြောပါတယ်နောက်ပြီးတော့ဒီညီလာခံတွေသူတို့လိုချင်တာကတော့မြန်မာနိုင်ငံမှာလူတိုင်းနဲ့လမ်းမီရဲ့ကျန်းမာရေးစနစ်ပေါ်ပေါက်ဖို့တကူသူတို့ကအများကြီးဟိုပါပေါ့နော်သူတို့ကောင်းမှုပေါ်လာဖို့တည်းသူတို့မျှော်လင့်တာဖြစ်ပါတယ်အဘိရောတခြားဥမာဆိုလို့ရှိရင်သူဒီဖွဲ့စည်းတဲ့အပဲတော်ပြောမှာဆိုရှင်ကမ္ဘာပြန်တို့ပါဘူးလေပါဝင်ပါလေဒီလူငယ်ငယ်မီးရဲ့ကျမ်းမာရေးစနစ်ပေါ်ပေါ့ဘူးတော့ဗောနော်ဒီနေရာတည်းမှာအဲ့ဒီဖွဲ့ရတဲ့ဥမာဆိုရှင်ဒီကမ္ဘာပြန်ဆိုရှင်ဟိုပါဗောအမေရိကန်ဒေါ်လာတန်ပြာအထက်ကိုသူလူရနာရေးရှိပါတယ်အဲ့လိုပဲတခြား UN တို့ပါဘူးကလည်းဟိုထဲဝင်တာဒေါ်လာတန်30တို့ပါဘူးထဲဝင်တာရေးလည်းရှိပါခင်ဗျဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုစီသူဇေယျဒါကတော့နေပြည်တော် MICC ခန်းမှာအမျိုးသားအဆင့်ကျန်းမာရေးညီလာခံလုပ်နေတာနဲ့ပတ်သက်ပြီးတော့ကိုစီသူဇေယျကိုတိုက်ရိုက်ဆက်သွယ်မေးမြန်းခဲ့တာပါဆက်လက်ပြီးသတင်းလေးကိုတင်ဆက်ပေးအောင်ပါ